คือจะนรกไล่เดมใครเรียน้องคือน้องสุดเลยจังเลยเลยเกี่ยวกับบีบีน้องคือจะนรกปงนิวย้ายเดะเชียงรายมาลูกปงนิวย้ายจากบ้านน้องอาชาตัวเลยดิน้องเสบียวตัวบีบานน้องไอ้อาชาตัวเลยดิโออันนี้ก็จะนรกเองได้มาเลยดีใจมากเลยเนาะเองได้มาเลยอะไรอาชาตัวรู้ทำเลยอะไรอันรู้ไหมจันทร์รู้ยังปงจะปงมาเลยจันทร์รู้อาชาตัวรู้ทำเลยนอกจากจันทร์รู้ดีอะไรฟรีเอเรียวอันยังเส้นลาวรู้บ้างเนาะปองบอกปองชาดยามีกว่าไอ้เนาะไอ้ริเอเรียเนาะไอ้ริเอเรียโอ้จันทร์เราอินทร์เราพบรู้อะไรแต่จันทร์เราปฐมานี่อะไรมันี่อะไรจันทร์เราเบี้ยวแก่บีบีเนาะจันทร์เราดีเองจะเองสาวตัวรู้ไหมเนาะเองเยอะเจ้าเหวี่ยงติมาเองเอเรียโอ้เทลุชาดรู้ไหมจันทร์เราเย่ปงมาเลยจันทร์เราเย่เอเรียโอ้ติมาจันทร์เราปงโอ้เทลุยาวเราคือจันทร์เราคือใช้อะไรปมบ่เนาะคือจันทร์เราดีเฟรมเอาไว้จันทร์เราอยู่มาสิโอเคยี่ได้ยี่สิบจันทร์เราดีมาเช่นยาชาวนี่อะไรสิจันทร์เราเล็กแค่ไหมโอเคเล็กกันดีไหมอะไรแล้วกว่าวันยังไงเลยมาเล่าอะไรมาเล่ามาตัวแพลนเช่นจะพูดรู้เลยเนาะก็เลยเราจริงจริงจะเราเลยปงเสียก็เลยยังกว่าวันเลยอะไรจันทร์เราดีมาสิเลยดีแบบสิเจ็บဒီဘက်စိတ်ကျဒီဘက်စိတ်ကျအဲ့မှာခလေကောင်းမှထည့်လိုက်ရင်ကျွန်တော်တို့အဆင်ပြေသွားမယ်အဲ့ကြောင့်မှခေါင်းလေးကိုဒီဘက်ကိုနည်းနည်းလေးဟာချိုးပေးလိုက်ရင်ကျွန်တော်တို့ကပို့ပြီးတော့ခလိုက်ပဲလို့ပေါ့ဟလာဘယ်လိုသွားမလဲဟလာဒီထဲမှာမှကျွန်တော်တို့ကဟိုပေါ့ဒီလိုစောင်းသွားမယ်ဆိုရင်လက်ဒီဘယ်လောက်ဒီအောင်လိုက်ပေးမလဲအဒါခလိုက်ပဲလို့ပေါ့ကျွန်တော်တို့ဘယ်လန့်ပေါ့နော်တစ်ခုစီဘယ်နေရာမှာရှိရင်တစ်ခုစီဘယ်လိုလိုက်ပြီးတော့ပြုတ်ပြင်မလဲနော်အဲ့လိုပဲကျွန်တော်တို့ရဲ့ပုံနေထဲမှာလည်းကျွန်တော်တို့ဒီဘယ်လန့်ချိန်တက်ဖို့လို့နော် area ကိုအရင်ကြမယ်ပြီးပြီဟဲ့ဆိုတော့အဲ့ area ထဲမှာကျွန်တော်တို့ကဒီထားမဲ့နောက်ဖြည့်မဲ့အရာဒီဟုတ်လားအဲ့ဒီတိုင်းပဲဆိုရင်ကြည့်လိုက်နားလေးကဟာနေတယ်ဒါတော့မှကျွန်တော်တို့ဒီပစ္စည်းတွေရှိနေလို့လားမဟုတ်သားမကောင်းလဲကောင်းနေတာအဲ့နေရာမှာဘာမှမရှိဘဲနဲ့ brain ရဆိုတော့ဒီခါကျတော့ကြိုးရိုက်ထားတယ်ပုံကြီးကချောင်နေတယ်ကျွန်တော်ချောင်ရင်လည်းမကောင်းနော်ကြက်နေရင်လည်းမကောင်းနော်အဲ့တော့ကျွန်တော်ကလိုတိုးပူလျှော့နော်လိုနေရင်လည်းကျွန်တော်မကောင်းဘူးပုံနေရင်လည်းမကောင်းဘူးအဲ့တော့ပို့လို့လည်းမရဘူးလိုလို့လည်းမရအောင်ဆက်စကရင်မရှယ်ရအောင်လို့မရှယ်ရဘူးလေရှယ်မှာရှယ်မှာနော်ပို့လို့လည်းမရဘူးလိုလို့လည်းမရအောင်နော်အဲ့ကြောင့်မို့ကိုကလုပ်တဲ့ဥစ္စာတိုင်းမှာကိုဘယ်လိုပုံစံကြီးအောင်လုပ်မလဲနော်အခုကျွန်တော်တို့ပုံလေးတစ်ချက်ကျွန်တော ကဲခုဒီမှာကျွန်တော်တို့เนาะပုံမှာเนาะဒီပုံမှာဆိုရင်ခင်ဗျားတို့ကြည့်ကြည့်မယ်เนาะကြည့်ကြည့်မယ်ဆိုရင်အခုဒီမှာခြေတော်တစ်ခုရှိတယ်ဒီဘက်မှာလည်းခြေတော်တစ်ခုရှိတယ်ဒီဘက်မှာလည်းခြေတော်တစ်ခုရှိတယ်ဟုတ်ပြီအခုဒီပုံမှာဆိုရင်ကြည့်လိုက်တိုင်းကဒီဘက်ကခြေတော်ကိုမြင်ရတာလားဒီဘက်ကခြေတော်ကိုခင်ဗျားတို့ချက်ချင်းမြင်ရတာလားတော့ပဲချောက်ပါတယ်။နော်ဟိုဘက်ကဒီခြေတော့ကိုပဲခင်ဗျားတို့မလုပ်လဲ။ချက်ချင်းမြင်ရတယ်ဘာကြောင့်လဲ
အဲ့ဒါခုနလည်းပြောလို့ပေါ့နော်ကျွန်တော်ပုံတော့ဘူးကြီးတိုင်းကြီးတိုင်းမှာကျွန်တော်တို့ဒီเนาะအထားတို့เนาะအဲ့မှာကျွန်တော်ခုနလည်းပြောလို့ပေါ့နော်ဒီကြီးတော့လဲရှိတာပဲဒါပေမဲ့ဒီကြီးတော့ဒီအဲ့ဒါကျွန်တော်ရဲ့အရှိတ်ဘက်မှာရှိတာပဲเนาะဒါပေမဲ့ကျွန်တော်တို့အခုဒီဘက်ကြီးတော့ကိုပဲကျွန်တော်တို့ဘာဖြစ်နေလဲတန်းရောက်တာမျက်လုံးကပုံကိုကြည့်လိုက်တာအဲ့ကြီးတော့ကိုပဲတန်းရောက်နေတယ်ဘာလို့ရောက်တာလဲဟောဒါလဲကျွန်တော်တို့သိဖို့လိုတယ်เนาะကျွန်တော်တို့ဒီမှာနော်အခုဒီမှာလူဆိုတော့ဒီမှာပစ္စည်းတစ်ခုရှိမယ်နော်ပြီးပြီဟဲ့ဆိုရင်ဒီမှာတစ်ခုရှိမယ်ဒီမှာတစ်ခုရှိမယ်ဒီသုံးခုဒီကျွန်တော်တို့ရဲ့ main character ပဲနော်အဲ့တော့ကျွန်တော်တို့ဒီသုံးခုလုံးကိုကျွန်တော်တို့ဒီအခုဟာလာဒီသုံးခုလုံးကချက်ချင်းကျွန်တော်တို့လာကြည့်လိုက်တဲ့ဒီသုံးခုကိုတန်းမြင်တယ်ဒီမှာဒီခန္ဓာကိုဒီပုံစံတစ်ခုမြင်ရမယ်ပြီးပြီဟဲ့ဆိုရင်ဒီ bio ray ဆိုတဲ့ဒီဥစ္စာလေးเนาะမြင်ရမယ်ပြီးပြီဟဲ့ဆိုရင်ကျွန်တော်တို့ဒီမှာခြေတော့ခြေကိုမြင်ရမယ်เนาะအရိကဒီခြေတော့ကိုသာကျွန်တော်ဒီအနောက်ကိုဒီပုံစံအတိုင်းဒီခြေတော့ပုံစံအတိုင်းဒီနောက်ကိုလာထားထားမယ်ဆိုရင်ဒီပုံဟာဒီလောက်ကောင်းပါမဟုတ်ဘူးเนาะဒါကဘာလဲဆိုတော့ကျွန်တော်တို့ကเนาะဒီပုံမှာเนาะဒီတောင်းပြောင်းပေါ့တဲ့အနေကြတယ်ဒါအကောနာဒါကိုယူထားတာပါเนาะကျွန်တော်တို့ဒီထိတ်ကနေပြီးတော့မှเนาะတောင်းဖြောင်းတန်းနဲ့လာကြတာဟောเนาะဒါကိုတော့ကျွန်တော်တို့ဒီဥစ္စာရကွန်မက်ဆိုတော့ဒါအကောနာပေါ့ဒါအကောနာပုံလေးရာရတာပိုရှိအဲ့ကြောင့်မို့ကျွန်တော်ကဒီခြေောက်ကိုကျွန်တော်တို့ဒီလိုစန့်ထုတ်လိုက်တာเนาะအဲ့ကြောင့်မှကျွန်တော်တို့ကဟာဒီခြေောက်ဒါဒီနားလေးမှာပဲရှင့်နေမယ်ဆိုရင်เนาะကျွန်တော်တို့ခေါင်းနဲ့ဒီဥစ္စာနေရကြောက်ပုံကကြီးလို့ကောင်းပါမဟုတ်ဘူးเนาะတရားမို့ကျွန်တော်တို့တစ်ခါခါကြရေဟလာเนาะကိုထားမဲ့ဒီအရာဝတ္ထုတွေကိုကိုဘာလို့ဖို့လို့လဲပြီးဖို့လိုတယ်เนาะဒါမှဟလာဒီပုံလေးတွေမှာကျွန်တော်တို့ကတသက်ရရလေးလေးရှိမယ်နောက်ချက်ကခုနကပြောလို့ပေါ့ဘယ်ဟာကိုပုံမြင်ရကျင်တာလဲဟလာဒီခြေတော်နှစ်ခုရှိတာပဲเนาะဒီဘက်ခြေတော်ဒီဘက်ကြည့်တော့ဆိုရင်ကျွန်တော်တို့ဒီဘက်ကြည့်တော့ကိုပဲကျွန်တော်တို့ကြည်တိုင်းကြည်တိုင်းအဲ့ဒီကိုပဲအာရုံရောက်တာချက်ချင်းရောက်တာเนาะဒါခုနကပြောလို့ပေါ့ပုံတွေကိုကြည့်တက်အောင်လှုပ်ထားဖို့လိုအပ်ပါတယ်အဲ့ကျတော့မလုပ်လိုက်ဆိုတော့ငါတို့ကပြကျင်တာเนาะဘယ်လိုပြမလဲနောက်ချက်ကကျွန်တော်တို့ကဒီခြေတော့ကိုထောင်ထားလိုက်လို့เนาะဒီခြေောက်ကိုထောင်ထားပြီးတော့မှဒီခြေတော့ကိုထုတ်လိုက်ပြရင်လည်းကျွန်တော်တို့တွေ့စင်ပြေမှာမဟုတ်ဘူးเนาะဒီခြေတော့ဒီဒီတိုင်းမှထားပြီးတော့မှဒီခြေတော့ဒီလိုထုံမဟလာဒါမှသူ့ရဲ့ဒီဆဲ့ထားတဲ့ဘက်နဲ့ကွတိသွားကြမှာနော်သူ့ကြီးတော့ကဒီမှာထောင်ထားမယ်ဒီကြီးတော့ကဒီဘက်ကိုထုတ်ထားမယ်ဆိုရင်ကျွန်တော်တို့ပုံကနော်ပုံစံတစ်မျိုးပြောင်းသွားမယ်ခုနလည်းပြောသလိုပုံကောင်းတစ်ပုံဖြစ်လာမှာမဟုတ်ဘူးဒါကကျွန်တော်တို့ခုနလည်းပြောလို့ပေါ့နော်အထားအပိုလေးတွေဟာကျွန်တော်တို့ပုံတွေကိုပြောင်းလဲစေတယ်အဲ့ထက်မှမှကျွန်တော်တို့ကဟုတ်ပြီအာဒါ music အဲ့လားပုံစံမျိုးလေးနဲ့သွားတာဖြစ်တဲ့အတွက်ကြောင့်အဲ့လားကျွန်တော်တို့မိကိုလေးတွေသုံးတယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမိတွေကိုဟဲ့လား background ပေးတဲ့ဥစ္စာတွေကိုကျွန်တော်တို့ဘယ်မှာပေးလိုက်လဲဆိုတော့မိဘိုးထဲမှာပဲအရာစက်သုံးလိုက်တယ်ဒီမှာအပြာသုံးမယ်ဒီမှာအဝါသုံးမယ်အဲ့ချိန်မှာကျွန်တော်တို့ကဒီအဝါမိစီလူဘက်ကိုလည်းကျွန်တော်တို့ပြန်ပေးထားတယ်ဒီမှာဒါမိလုံးရှိတဲ့နေရာပါနော်ဒါမိလုံးရှိတဲ့နေရာနော်အဲ့ရနေမှာဒီမှာလူပေါ်မှာလည်းအဲ့ဒီမီလုံးကတော့ကြာနော်အကြောင်းမို့ကျွန်တော်တို့ဒီပုံတွေကိုရိုက်တဲ့အချိန်တိုင်းမှာငါတို့ဒီဟလာဘယ်နေရာနေပြီးတော့ဘယ်လိုယူမှာလဲနော်ဘယ်လိုပုံစံနဲ့သွားမလဲကျွန်တော်တို့ကဒီမီကိုကကျွန်တော်ထည့်ထားတာမှန်တော့လေဒါပေမဲ့အဲ့ဒီမီကိုသာမရောက်လာဘူးဆိုရင်ဒီအနောက်ကဟာကကျွန်တော်နောက်ခံထားတာကအမဲရောင်နော်အမဲရောင်ကိုနောက်ခံထားတာဖြစ်တဲ့အတွက်ကြောင့်ဒီစပင်းဒီတေချာပေါက်ကျွန်တော်ရောသွားမှာဒီနေရာမှာမိကိုမရောက်ခဲ့ရင်ရောက်ခဲ့ရင်တော့ပြောင်းမှာမရှိဘူးပေါ့เนาะမရောက်ခဲ့ရင်ဆိုတော့အဲ့တော့ကျွန်တော်ဒီမီးလုံးကိုလူကိုတစ်ချက်ထိုးထားเนาะရောက်ခဲ့ရင်လည်းဒီမိကိုကမီးလုံးရဲ့ရှေ့ကနေဖြတ်မှာပြစ်တဲ့အတွက်ကြောင့်ဒီမှာပပလေးပဲကြမယ်တကယ်လို့မရောက်ခဲ့ရင်လည်းเนาะကျွန်တော်တို့ဒီမှာအရောင်တော့နည်းနည်းပြေးမယ်ဒါပေမဲ့
ရှင်းတော့ကွဲထွက်နေမယ်เนาะဒါဒါကိုသုံးနဲ့ဟာနဲ့ကိုချိန်ရပါလိမ့်မယ်เนาะဟိုပေါ့ဟလာမီလုံးလုံးဟာကိုရတန်ဖို့တချို့ကရှိတယ်မီလုံးတွေတော့အများကြီးထွန်းထားပါရဲ့ဘယ်ရောက်လို့ရောက်နေမှလဲမသိဘူးပေါ့ကျွန်တော်တို့ဒီမီလုံးတစ်လုံးတိုင်းဟာကိုဘယ်ကိုရောက်ချင်တာလဲဆိုတာသိဖို့လိုအပ်ပါတယ်เนาะတစ်လုံးတိုင်းဟာတန်ဖို့ရှိတယ်အဲ့တန်ဖို့ကိုကျွန်တော်တို့ကကြောက်အောင်လုံနိုင်ဖို့လိုအပ်တယ်เนาะအဲ့တော့ကျွန်တော်တို့ဒီပုံလေးရဆိုရင်ခုနလည်းပြောလို့အထားအပုံလေးပေါ့ပြီးပြီဟဲ့ဆိုကျွန်တော်တို့ဒီဘယ်ဟာကိုပေါ်လွင်ချင်တာလဲเนาะဥမာပေါ့အခုလာအခုဘယ်လိုပဲကြည့်ကြည့်ကျွန်တော်တို့ဒီမျက်နှာတွေ့ရမယ်အဲ့လားဒီ bio violin လေးတွေ့ရမယ်ဒီမှာကျွန်တော်တို့เนาะခြေတော်ကလေးကိုတွေ့ရမယ်ဒီခြေတော်ဒီတေချာကြည့်မှသာကျွန်တော်တို့မြင်ရမှာဖြစ်တယ်နော်ဟိုချုံငုံကြီးမှသာမြင်ရမှာဖြစ်တယ်တကယ်တမ်းပေါ်လွင်နေမှာကဒီသုံးခုအဲ့လိုပဲကျွန်တော်တို့ထည့်လိုက်တဲ့ပစ္စည်းတိုင်းဟာလည်းဟာကျွန်တော်တို့ပေါ်လွင်မှုတွေမပေါ်လွင်မှုတွေကိုသုံးသပ်ပါနော်ဒါဆိုရင်ကျွန်တော်တို့ဒီဟာဘာလို့ကျင်လာလဲဘယ်လိုပုံစံလို့ကျင်လာလဲဆိုတာဘာလို့လို့ရလဲလို့လို့ရပါလိမ့်မယ အလိုကြားလားကြားရတယ်ဆရာကြားရတယ်ဟုတ်ပါတယ်ဆရာဟုတ်ဟုတ်ပါတယ်အော်ဟုတ်အခုကျွန်တော်တို့ဒီပုံလေးကိုကြည့်ကြည့်မယ်နော်ဒီပုံမှာကျွန်တော်တို့အခုဒီမှာတပုံရှိမယ်နော်ဒီပုံမှာဆိုရင်နော်ကျွန်တော်တို့ထားထားတယ်ဒီမှာနော်တစ်ခါကြာရင်ကျွန်တော်တို့ထည့်လိုက်တဲ့ပစ္စည်းကကျွန်တော်တို့ဒုက္ခပြန်ပေးတယ်နော်အခုဒီပုံနဲ့နော good dibo เนาะဒီပုံမှာဆိုရင်ကျွန်တော်တို့เนาะဒီအနောက်မှာဟာလာခုနစီပိုင်းပျောက်သွားတယ်စီပိုင်းပျောက်သွားတဲ့အတွက်ကြောင့်ဒီပုံရဲ့ပုံကလွတ်လပ်သွားတယ်เนาะတစ်ခါခါကြာရင်ကျွန်တော်တို့ရဲ့ပုံဒီမှာနော်ဘုကျွန်တော်တို့ဒီမှာဒီပုံမှာဆိုရင်ကျွန်တော်တို့စီပိုင်းကပုံကိုနော်လူရဲ့ဥစ္စာရဲ့ရှင်းလင်းမှုဒီမှာဆိုရင်ကျွန်တော်တို့ရှင်းသွားတယ်နော်အဲ့တော့ကျွန်တော်တို့ကပစ္စည်းတွေကိုထားတယ်တိုးတဲ့အချိန်မှာခဏလူတွေနဲ့မညှိဘူးနော်လူကိုဖြတ်မသွားဖို့ကျွန်တော်တို့တတိထားဖို့လိုအပ်ပါတယ်။ဘာလို့လဲဆိုတော့ပုံမကောင်းဘူးလားကောင်းတယ်။ဒါပေမဲ့နော်ခံစားချက်နော်အခုဒီမှာစီပိုင်းရှိနေတဲ့အတွက်ကြောင့်ပုံကိုကြည့်တယ်ခြေတော်နာလေးရောက်သွားပြီဟဲ့ဆိုရှုပ်ရှက်ခတ်သွားတယ်။နော်အခုဒီမှာဆိုရင်ဒီပုံကြတော့ရှုပ်ရှက်ခတ်မှုနည်းသွားတယ်။နော်ဒါကျွန်တော်တို့ကပုံနေဖို့ထားတဲ့တိုးတဲ့အချိန်ဒီလုံတဲ့ဥစ္စာတိုင်းမှာလေကျွန်တော်တို့ဒီဘလို့ပုံစံလုံးမလဲဟုတ်လားဒီနောက်ခံ background တွေဟာเนาะခုနကပြောလို့ပေါ့ကိုချေးတဲ့ပစ္စည်းပဲဒါပေမဲ့အဲ့ပစ္စည်းတွေဟာရှုပ်ရှက်ခံနေတာမျိုးဟုတ်လား
အဲ့တော့အပစ္စည်းတွေရဲ့ဒီဥစ္စာမှာကျွန်တော်တို့ဟလာကိုယ်ပုံကိုပြဿနာလာရှာလာမျိုးတွေရှိတတ်တယ်เนาะအဲ့ကြောင့်မို့ကျွန်တော်တို့ဒီကျွန်တော်တို့လုံလိုက်တဲ့အဟာတိုင်းမှာကျွန်တော်တို့ကဟလာဘယ်လောက်ထိအောင်လုံနိုင်လဲဘယ်လိုပုံစံထိလုံမှာလဲဆိုတာကိုသိဖို့လိုအပ်တယ်ဒီပုံမှာဆိုရင်လေခုနလေးကပုံလိုပါပဲကျွန်တော်တို့ပုံမှာကျွန်တော်တို့ diagonal အာကျိုးတော်မှာရှိနေတယ်ဟလာ diagonal ပုံစံမျိုးကျွန်တော်တို့ထချိုးထားလာနောက်ပြတော့ခဏပြောလို့ပေါ့နော်ဒီပုံတစ်ပုံကိုရိုက်တော့မယ်ဆိုရင်အခုကျွန်တော်တို့နော်ဒီမှာဒီနေရာပေါ့တင်းနေရာပေါ့နော်တင်းနေရာမှာဆိုရင်ကျွန်တော်တို့ဒီဘာကြောင့်ဒီနေရာမှာဆိုရင်ပုံထွက်နေလဲဘာဖြစ်လို့လဲဆိုတော့ဒီမှာကျွန်တော်တို့ခြေထောက်နေရာမှာနော်ခြေထောက်ဒီခြေထောက်နေရာမှာကျွန်တော်တို့ဘာလုပ်ထားလဲဆိုတော့အပေါ်အမြင့်ကိုတင်လိုက်တဲ့အတွက်ကြောင့်ဒီအမြင့်ကနေမှာဒီတင်ကိုပို့ထွက်စီတယ်နော်ဒါမှမဟုတ်ခါခါကြရင်ကျွန်တော်တို့ကမင်းကြီးမညာကမှုလေးတွေမင်းကြီးမညာတုံးလေးတွေပေါ်မှာတင်ပြီးတော့ရိုက်ရမယ်ရိုက်ရင်ကျွန်တော်တို့ဒီခုနကပြောတဲ့တင်ရဲ့ frame ဟာပိုထွက်တယ်ဆိုတာလေဒီလိုလိုပါတယ်ဒါကိုရိုက်တဲ့ဥစ္စာတိုင်းမှာကိုယ့်အကူလေးလာပါเนาะငါဒီလိုမျိုးတင်လိုက်တယ်ဟုတ်ပြီခြေထောက်လေးကဒီလက်ပို့ပြီးတော့မြင့်သွားပြီရေးဆိုကြတယ်ကျွန်တော်တို့အဆင်မပြေပြန်ဘူးဘာခါကြတချို့ဒီနေရာမှာဟာဒီဥစ္စာတွေမြင့်မယ်ခြေထောက်ကဒီနေရာကိုရောက်နေမယ်ဆိုရင်လေကျွန်တော်တို့ကလာဒီ frame ရတဲ့ဒီနောက်ကိုပိုရောက်သွားနိုင်တယ်เนาะအဲ့တော့ကျွန်တော်တို့ကကျွန်တော်တို့လုံလိုက်တဲ့ဥစ္စာတိုင်းမှာကျွန်တော်တို့ဒီဟာလာဘဲကောင်ကဘာဖြစ်နေတာလဲเนาะဘဲကောင်ကတော့ဘယ်လိုမျိုးဖြစ်နိုင်လဲဆိုတာကိုကြည့်ပါခုနကလေဒီပုံမှာဆိုရင်လဲကျွန်တော်တို့နောက်ကန် background တွေကနေမှเนาะကျွန်တော်တို့เนาะနောက်ကန် background ရှင်းတဲ့ပုံနဲ့เนาะအခုကျွန်တော်ဒီမှာဝိုင်းပြထားတယ်အခြေတော့နေရာမှာဆိုရင်ကျွန်တော်တို့ပါကြည့်မယ်နော်အခုဟလာဒီမှာဆိုရင်စီပိုင်းကစီပိုင်းနဲ့ရှုပ်နေတယ်ဟလာအဲ့တော့ပုံလေးမှာလဲကိုယ့်အကူဟလာဘယ်လိုကြည့်တယ်ကြည့်ရင်ကိုယ်ဒီဘယ်လောက်ထိအောင်ကိုယ့်ပုံကဟလာကိုယ့်အတွက်ဘယ်လိုတွေဖြစ်တယ်ဆိုတာကိုဘာလို့ဖို့လို့လဲသိဖို့လိုပါတယ်ခုကျွန်တော်တို့ portrait မှာเนาะကျွန်တော်တို့ဒီရိုက်ကြတယ်ဟာဒါကျွန်တော်ကတော့ဟိုအော်တိုဘက်ကိုရောက်သွားတယ်လို့ပြောရမှာပေါ့เนาะဒါဆိုရင်ကျွန်တော်တို့ကဒါအရှိရနေပြီးတော့မှเนาะဒီအဝန်းအဝိုင်းပေါ့เนาะဒါဆိုရင်ကျွန်တော်အဝန်းအဝိုင်းထဲမှာရှိနေတယ်ဆိုရင်ဒီမျက်နာဒီဘယ်ဘက်ကိုပဲလှဲ့လှဲ့ပြဿနာမရှိပါဘူးเนาะဒါပေမဲ့အဲ့လိုအဝန်းအဝိုင်းမဟုတ်တဲ့ဥစ္စာတွေမှာဆိုရင်တော့တတိထားပါလိမ့်နော်ကျွန်တော်တို့မျက်နာအပေါ်မော့သွားရင်အဲမျက်နာသွားတဲ့ဘက်ကကျွန်တော်ခုနလေးကဦးနေမင်းရဦးနေကမင်းရပြောခဲ့သလိုပဲကျွန်တော်တို့ဒီသွားရလမ်းကြောင်းအဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ရဲ့မျက်လုံးသွားတဲ့လမ်းကြောင်းကိုကျွန်တော်တို့ဒီမလုပ်ပြရမလားဆိုဖွင့်ပေးရပါလိမ့်နော်အဲ့တော့ကျွန်တော်တို့ဒီမျက်လုံးသွားတဲ့လမ်းကြောင်းပေါ်မှာကြည့်ရမှာအခုလိုမျိုးအဝန်းဝိုင်းထဲမှာရှိရင်တော့ကျွန်တော်တို့ဒီမျက်နာကတဘက်ကိုပဲသွားဟာလာအောက်ကိုပဲငုံကြည့်ကြည့်အပေါ်ပဲမော့သွားเนาะဒါကဘာလဲဆိုတော့ကျွန်တော်ဘောင်းတစ်ခုလိုမျိုးဒီမှာအဝန်းအဝိုင်းတွေထဲမှာရှိနေမှာဆိုရင်သူဒီမျက်နာဒီလဲခလဲကောင်တက်ထဲထားလို့ရတယ်ဖေးတော်ထဲဒီနားလေးတွေထဲလို့ရမယ်နောက်ကြရင်ခုနကပြောလို့မော့ကျင်တဲ့ဘက်ကြည့်ကျင်တဲ့ဘက်ကိုကြည့်လို့ရတယ်ဘာလို့လဲဆိုတော့ဒီမှာကျွန်တော်တို့ကဘောင်း frame နဲ့ပါနေရတဲ့ကြောင်းเนาะတစ်ခါခါကြရင်တချို့ကဘာဖြစ်လဲဆိုတော့အဲ့ဒါမပါဘဲနဲ့စန္ဒာတက်တဲ့ဒီမှာထည့်ထားတာမျိုးတို့နော်စန္ဒာတက်တဲ့အိမ်မှာရောက်နေတာမျိုးတို့တခါခါကျလူပုံနေမှာနော်ရိုက်တယ်စန္ဒာတက်တဲ့အိမ်မှာရောက်နေတယ်ဘေးမှာဘာမှသူ့ကိုပံ့ပိုးမှုမရှိဘူးဆိုရင်ကျွန်တော်တို့ရဲ့ပုံဟာနော်ကွန်ဗာစေးရှင်းအောက်ပါလိမ့်မယ်နော်ဒါကြောင့်မို့ကျွန်တော်တို့ကသိရမှာကျွန်တော်တို့ရဲ့ပုံနေမှာကျွန်တော်တို့ဒီဘယ်လောက်ထိအောင်လုံနိုင်လဲနော်ဘယ်လိုပုံစံထိလုံလို့ရလဲဆိုတာခင်ဗျားတို့ဘာလို့ဖို့လို့လဲတီဘိုလိုအပ်ပါတယ်
यो चाहिँ चन्यामा भएर चिम्पा मिल्यो क्या र उता त्यसमा चाहिँ मैले डिबोकमा सोले तिनीहरू होला तिमा होला वाइन सिने နော်တခါကြာကျွန်တော်တို့ទីရမှာဒီမှာကြောက်ဆောင်နေတဲ့အတူဒီမှာအဝန်းဝိုင်းနေရှိနေတယ်အဲ့တော့ဒီအဝန်းဝိုင်းရှိနေရေကျွန်တော်တို့ရဲ့မျက်နာဒီဘက်ကိုပဲလှည့်လဲ composition အောက်မှာမဟုတ်ဘူးနောက်တစ်ချက်ကအခုဆိုရင်ဒီပုံမှာဆိုရင်ကျွန်တော်တို့ထိုင်ထားတယ်နော်ထိုင်ထားတဲ့ main လေးဒီစန္ဒာတက်တဲ့မှာရှိနေပါတယ်ဒါပေမဲ့ကျွန်တော်တို့ composition အောက်မှာမဟုတ်သလိုကျွန်တော်တို့ဒီဘက်ကိုပဲလှည့်ကြည့်ကြည့်ဒီဘက်ကိုပဲလှည့်ထန်ထားဒါပေမဲ့ကျွန်တော်တို့ကတော့ဒီမှာသူ့ရဲ့ဒီထိုင်ထားတဲ့ခုံကဟာလေးကိုပဲကျွန်တော်တို့ပေါက်ထားတယ်เนาะအဲ့ဒီဘက်ကိုပဲကျွန်တော်လဲခိုင်းထားပါတယ်เนาะဒါကတော့ခုနကပြောလို့ပေါ့ကျွန်တော်တို့သိရမယ်ဟုတ်ပြီကျွန်တော်တို့ကဟုတ်ပြီဒီဘက်လက်ထိုင်မဲ့စာဆရာဒီဘက်လက်ထိုင်ရောဆိုလက်ထိုင်ရင်ခုဒီမှာဆိုရင်ကျွန်တော်ကနောက်ခံဟာရေထဲမှာဖြစ်နေတဲ့အတွက်ကြောင့်ရှင်းနေတယ်เนาะကျွန်တော်ဒီဘက်ကိုလက်ထိုင်ခိုင်းမဲ့ဆိုရင်ဒီဘက်ကိုမျက်နှာလှည့်ပြီးတော့ထိုင်ခိုင်းမဲ့ဆိုရင်ကျွန်တော်တို့ကဒီဘက်ကိုရွှေ့ရတော့မယ်မှန်အကြံကြရင်မှကြောက်တော့ဘာသူ့မျက်နှာကိုအဲသူ့နောက်ခံပကလောင်ဖြစ်သွားမှာပေါ့အဲ့ဒါဆိုကျွန်တော်တို့ရှုပ်ရှက်ခတ်သွားမှာဟောဒါကျွန်တော်တို့ကကျွန်တော်တို့ယူတဲ့ဒီဥစ္စာတွေမှာလဲ frame တွေမှာလဲခုနကပြောလို့ပေါ့အောက်တို့မှာပဲဖြစ်ဖြစ်အင်တို့မှာပဲဖြစ်အင်တို့မှာလဲဒါကျွန်တော်တို့ပစ္စည်းချရမှာပစ္စည်းချရမယ်ဆိုရင်သူလက်မညှိအောင်ကျွန်တော်တို့စူးစမ်းရမှာအခုဒီမှာဆိုရင်နောက်ခံနော်သူ့ရဲ့မျက်နှာနေရာမှာနော်ကျွန်တော်တို့ရှင်းနေတယ်မြတ်ရှင်းအောင်လုပ်တယ်ဒီမှာအကုန်လုံးကရှုပ်ရှက်ခတ်နေတာเนาะဒီမှာကျွန်တော်တို့ဒီမှာရှိမယ်ဒီဘက်ကိုထားမယ်ဆိုရင်လည်းဒီမှာတက်ကိုင်းနေရောဒါရီရောရှိမယ်အဲ့တော့ကျွန်တော်ဘာလို့လဲသူ့ရဲ့မျက်နှာကိုရေထဲကိုပဲကျွန်တော်ထည့်ထားတယ်เนาะအဲ့တော့ကျွန်တော်တို့ကရိုက်တိုင်းရိုက်တိုင်းမှာတတိထားမယ်ချက်ကဟာလာကျွန်တော်တို့လှုပ်လိုက်တဲ့ဥစ္စာတိုင်းဒီเนาะဘယ်လောက်ထိအောင်လှုပ်နိုင်မလဲเนาะကျွန်တော်တို့လာလှုပ်လိုက်တဲ့ဒီပုံတစ်ပုံဟာစံနာမှာထားတယ်သူများစံနာမှာထားလို့ငါလည်းစံနာမှာထားမယ်အဲ့လိုထားလို့မရပါဘူးเนาะကျွန်တော်တို့ကဒီမှာခုနကလည်းပြောလို့ဘောင်းဆိုတဲ့ဟလာဒီအဝန်းအဝိုင်းပေါ့เนาะဒါဆိုကျွန်တော်တို့ကတော့နေရာန်ပြောတဲ့ all conversation ပေါ့เนาะ all conversation နဲ့မှာထည့်ထားမယ်ဆိုရင်တော့ကျွန်တော်တို့လူကိုခုလိုမျိုးစံနာတက်တဲ့မှာကျွန်တော်တို့ထားလို့ရပါပုံရဲ့စံနာတက်တဲ့မှာကျွန်တော်တို့ထည့်ထားတာဖြစ်တယ်เนาะအဲကြောင့်မို့ကျွန်တော်တို့ကပုံတွေကိုရိုက်တဲ့ချိန်တိုင်းမှာကျွန်တော်တို့ပုံတွေကိုကျွန်တော်တို့တည်ထားပါโอเคဒီပုံလေးကိုလည်းချက်ကြည့်မယ်ဒါဆိုရင်ကျွန်တော်တို့ကဘာပုံစံဖြစ်နေလဲဆိုတော့ triangle เนาะအခုကျွန်တော်တို့ကတောင်းတောင်းနဲ့ယူထားတဲ့เนาะ conversation ပေါ့เนาะအခုဒီမှာတစ်ခုရှိမယ်ဒီမှာတစ်ခုရှိမယ်ဒီဘက်မှာတစ်ခုရှိမယ်အဲ့ဒီမှာကျွန်တော်တို့ကဟာလာတောင်းတောင်းပါတဲ့ triangleအဲ့တော့ကျွန်တော်တို့ရဲ့ဒီပုံမှာဆိုရင်ဒါ triangle အနေနဲ့ကျွန်တော်ညှိထားတယ်အဲ့ကြောင့်မို့ကျွန်တော်တို့ကလေးလေးကိုထည့်တယ်ကလေးမရှိဘူးဆိုလဲဒီတစ်ဒီဟာကိုယူရမှာပေါ့နော်ဒီဘက်ကဒါလှည့်ရှိတော့ကြာတော့လှည့်ကိုကျွန်တော်အဲ့နေရာကိုသွားထားတယ်နော်ဒီမှာကျွန်တော်တို့ဒီမှာတောရှိမယ်ဒီမှာလူရှိမယ်နော်အဲ့ဒါကိုကျွန်တော်တို့ဒီမှာ triangle အနေနဲ့ယူလိုက်တာနော်အဲ့လိုပဲခင်ဗျားတို့ဒီဟာလာ intro ထဲမှာလဲဒီတိုင်းပဲ triangle အနေနဲ့ဘယ်လိုချမလဲလာဘလိုပုံစံတိအောင်လှုပ်လို့ရလဲကြတယ်ကြိုက်တာကိုလှုပ်လို့ရတယ်ဟာလာဒီမှာကိုယ်လိုက်ပြောလို့ပေါ့ဒီပုံမှာဆိုရင်ကြတော့ကျွန်တော်နောက်တစ်ပုံထပ်ပြောင်โอเคဒီပုံမှာဆိုရင်ကြတော့ကျွန်တော်တို့ကเนาะအခုဒီမှာဆိုရင်လည်းကျွန်တော်တို့ဟုတ်လားဒါသူကဘေးတော့ရောက်နေတာပေါ့နော်တကယ်တမ်းဆိုရင်ကျွန်တော်တို့က
တဏ္ဍာမှာလည်းဘာလို့လို့ရလဲဆိုတော့ဒါလို့ရတယ်နော်အခုကျွန်တော်ကဘာလဲဆိုတော့ဒီမှာရေအဝန်းဝိုင်းလေးနေတယ်သူ့ကိုဝိုင်းထားတာနော်ဖိုဂရောင်းကိုရေဝိုင်းဝိုင်းလေးနေယူထားတာဖြစ်တဲ့အတွက်ကြောင့်နော်သူဒီဟာဆိုရင်ဒီခလဲကောင်မှာကျွန်တော်ခဏပြောလို့ပေါ့ဒီဘက်ကိုဖြတ်လိုက်လို့ဒီဟာကြီးကိုဖြတ်လိုက်မယ်ဆိုရင်သူ့ကိုခလဲကောင်ထည့်လဲကျွန်တော်တို့ဘာမှဖြစ်မှာမဟုတ်ဘူးနော်ဒီဘက်ချမ်းကိုကျွန်တော်ဖြတ်လိုက်အခုဆိုရင်တော့ကျွန်တော်ဒီဘက်ကိုပို့ပေးထားတယ်ပဲထားပါတော့နော်ဘာလို့လဲဒီရေဝန်းဝိုင်းလေးကိုပို့နှမြေကျဲအောင်လိုချင်လို့နော်အဲ့တော့ကျွန်တော်တို့ယူရဲဥစ္စာတွေမှာကျွန်တော်တို့ကဟာလာယူပြီးဟဲဆိုတိုင်းပဲလေဘလို့ပုံစံနဲ့အဝန်းဝိုင်းလေးတွေနဲ့ဟာလာကျွန်တော်တို့ယူမလဲနော်ဒါကျွန်တော်တို့နော်ပုံမှာဆိုရင်ဟာစန္ဒာမှာထားတော့မယ်ဆိုရင်ပုံတစ်ပုံကိုအလဲကောင်တက်တက်ထားတော့မယ်ဆိုရင်ဘေးကနေပြီးတော့ပန်ပုံးမှုရှိဖို့လိုတယ်နော်ဥပမာပေါ့ကျွန်တော်တို့ယထားပေါင်တွေထဲမှာနော်ပရင်းပေါင်ပေါင်တွေထဲမှာဆိုရင်ကျွန်တော်တို့ဘယ်နေရာမှာထားတာကျွန်တော် conversation အောက်မှာမဟုတ်ဘူးဘာလို့လဲဆိုတော့ပေါင်ထဲမှာထည့်ထားလို့နော်လေးလောင်းဖြစ်နေမယ်ဟာလေးလောင်းဆိုလဲကျွန်တော်တို့ကဒါဟိုစားဖြစ်မှာပဲနော်အဝိုင်းဆိုလဲအဲ့တော့ကျွန်တော်ကတော့သင်္ကေတ composition ကိုရှာပါလို့ပြောမယ်။နော်ခုနလေးကဆိုရင်လဲ triangle ရှာထားတယ်။အခုဒီမှာဆိုရင်လဲအဝန်းဝိုင်းကိုရှာထားတယ်။နော်အဲ့တော့ကိုရိုက်တဲ့ပုံတိုင်းဟာနော်ခုနပြောလို့ composition နဲ့မှာဝင်နေဖို့လိုတယ ဟုတ်ပြီဒီပုံလေးမှာရောနော်ထိုင်ထားတာနော်ဟိုပေါ့တချို့ပြောလိုက်မှာနော်ဒါပေမဲ့ကျွန်တော်တို့ကကွန်မစီခုနလေးကနော်ပထမဒီခုနဘိုင်ယိုလေးဒီဥစ္စာပုံစံနဲ့တူတူပဲနော်ဒီမှာရှိမယ်ဒီမှာခြေထောက်မှာရှိမယ်ဒီဟာနဲ့ကျွန်တော်တို့ကဒိုင်ဂိုနာကိုပေါက်ထားလဲတောင်းကြောင်းတန်းနဲ့ယူထားတာဖြစ်တဲ့အတွက်ကြောင့်ပုံဟာနော်ဘယ်တော့မှနော်ဒီဟိုအဖြစ်မှာမဟုတ်ဘူးနော် composition အောက်မှာမဟုတ်ဘူးနောက်ကြာခဏပြောလို့ပေါ့ပုံကသူ့နေရာလေးနဲ့သူစနစ်တကျကြာနေပါလိမ့်မယ်နော်ဘလောက်ပဲခဏပြောလို့ပေါ့နော်ပုံမှန်တရအရာဟလာဒီဥစ္စာပုံစံဟလာကျွန်တော်တို့ယူထားတယ်ဒီမှာပစ္စည်းတစ်ခုရှိမယ်ဒီမှာပစ္စည်းတစ်ခုရှိမယ်ဒီမှာပစ္စည်းတစ်ခုရှိမယ်ဒီ၃ခုကိုကျွန်တော်ကနော်တောင်း